ချူ FM ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒုဒဒေါက်တာအရှင်စင်ကိနဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အပိုင်း89တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြောင်ချောင်းတစည်းတစောင်းဘဝဖြောင်ချောင်းတစည်းတစောင်းနဲ့ဘုံမုံတို့ပြောလာခဲ့တာတဖြည်းဖြည်းတဖြည်းဖြည်းနဲ့ငယ်တဲ့အရွယ်ကအကြောင်းလေးတွေကိုမှတ်မိတာလေးတွေတော့နည်းနည်းစုံလာပြီပေါ့တော်တော်စုံနေရလို့မဟုတ်သေးပါဘူးစုံလာတယ်ဆိုပေမဲ့တချို့ကိစ္စတွေကလည်းငယ်တုန်းကလှုပ်တဲ့အလှုပ်နော်အရွယ်ရလာလို့လှုပ်တဲ့အလှုပ်ဒါလို့အသက်ရွယ်နဲ့မဆိုင်မနဲ့လှုပ်တဲ့အလုပ်တွေအားလည်းရှိလာတချို့ကြတော့လေအသက်ရွယ်ပုံမူတည်ပြီးတော့ငယ်တုန်းကလှုပ်တဲ့ခါလေးကြီးတဲ့ခါလှုပ်မရတော့ဘူးရွယ်ရောက်လာတဲ့ခါလှုပ်မရတော့အချီအနီတို့ပြောရမှာပေါ့လေနေရာဒီသားပုံမူတည်ပြီးတော့လေလှုပ်ခဲ့တဲ့တခါလေးဟာဟိုနေရာဒီသားပြောင်းသွားရင်လှုပ်လို့မရတော့တာလေးရှိဘုံမုံတို့အနေနဲ့မူရထာနီမူရမီလို့ခေါ်တဲ့စကိုင်းမျိုးစကိုင်းမျိုးရဲ့စကိုင်းတောင်မျိုးနာကတောတာပန်ရမှာပေါ့ဒါအေယဝတိမြစ်ကြီးရဲ့အနောက်ဖက်မှာပဲရှိနေတာအေယဝတိမြစ်လို့ပြောလိုက်ရင်ဖုံဖုံတို့ကဟိုမြစ်ပေါ်မှာတင်မွေးလာတယ်ပြောရမှာမြစ်ထဲမှာတင်စားနေတာလည်းပြောရမှာမြစ်ပေါ်မှာတင်အိတ်လာတယ်ပြောရမှာဘာဖြစ်လို့လဲဆိုတော့ဖုံဖုံတို့အိမ်ကိုမြစ်ကြီးကတိုးလာရင်အေယဝတိမြစ်ကြီးကတိုးလာအိမ်အောက်မှာရောက်နေတာစားတော့လဲမြစ်ပေါ်အိမ်ပေါ်မှာစားနေတာကစားတော့လဲမြစ်ပေါ်အိမ်ပေါ်မှာကစားနေတာသူများတွေအေယာဝတီမြစ်ချစ်တယ်ဆိုတော့တဖုံဖုံတို့ကပိုချစ်တော့အေယာဝတီမြစ်နဲ့ဖက်ပြီးမွေးလာတယ်လို့ပြောလဲရဟိုဒါကလည်းသကလုံးကြုံသွားရင်နှုတ်ကခတ်တော့သူများတွေချစ်တာတဲ့ဖုံဖုံတို့ကပိုချစ်တာပေါ့ဆိုတာမြစ်ပေါ်မှာမွေမြင့်နဲ့ဖက်မွေလာနေပဲချစ်တယ်မှချစ်တာပါပဲ။ဖုံဖုံတို့ချစ်တယ်ဆိုတော့ဒီအေဟူရီမြစ်ပေါ်မှာတည်ပြီးတော့ဘဝအတွေ့အကြုံတွေအများကြီးရ။အတိအခုလိုပြောရင်တော့အတိညာန်ပေါ့လေ။အရင်တော့ကတွေးခဲ့စဉ်းစားခဲ့တာလေပေါ့။အေဟူရီမြစ်အကြောင်းပြုပြီးရခဲ့တာလေ။ဟိုမြစ်ဘေးမှာရေစိတ်တို့ရေချိုးတယ်တို့ဆိုတာကမြစ်ဘေးနေတဲ့သူဒီမှာနားလေကြတဲ့အလက်အတေးပင်စိတ်ရှိတယ်ဖျားစိတ်ရှိတယ်အဘိုးမြတ်တောင်းစိတ်ရှိတယ်အညောင်ပင်စိတ်ရှိတယ်ဒီရွာတွေကနေပြီးတော့ဆင်းပြီးတော့လမ်းကြောင်းအရာရေချိုးတဲ့နေရာကိုရေစိတ်ကိုခေါ်တာအဲ့ရေစိတ်နဲ့ပတ်သက်ပြီးဟိုးတေးပင်စိတ်ရွာမှာရှိရင်တေးပင်စိတ်ပေါ့ဖျားနာလေးမှာရေချိုးကြရင်ဖျားစိတ်ပေါ့လမ်းကြောင်းမှာရေချိုးရင်လမ်းကြောင်းစိတ်ပေါ့ရေချိုးတဲ့နေရာပါပဲကြီးပင်ကြီးရှိတဲ့နေရာကိုကြီးပင်စိတ်လို့ခေါ်တယ်အခုကညောင်ပင်ရှိတဲ့နေရာကိုညောင်ပင်စိတ်လို့ခေါ်တယ်ဘုံမုံတို့ပါဥမြတ်တောင်ရှိတဲ့အိမ်ရဲ့ရှေ့ရေချိုးတဲ့နေရာကြတော့ဒါဥမြတ်တောင်စိတ်ဘိုးဘိုးမြတ်တောင်စိတ်လို့ခေါ်တာပေါ့ဘုံမုံတို့အိမ်စိတ်လို့လည်းခေါ်တာရဲ့ကိုယ်အိမ်စိတ်ဒီအများကြီးပေါ်လေးအရာဝတီမြေအကြောင်းပြန်ပြောရရင်ဘုံမုံလုတ်ခဲ့တဲ့အလုတ်တစ်ခုနဲ့ဘုံမုံတွေ့ခဲ့တဲ့အတွေ့အကြုံနဲ့ဘုံမုံခံစားခဲ့ရတဲ့အရာတာမြင့်နေပါတယ်။ဟိုကျောင်းရွယ်ကျောင်းနေတဲ့အရွယ်9တန်း8တန်းကစပြီး9တန်း10တန်းပေါ့။နောက်ဆုံးကြီးတိုင်းတက်နေတဲ့ကြီးတိုင်းကျောင်းသားပေါ့။ညနေကျောင်းကပြန်လာဟာလူတွေရေမိုးချိုးတာ။အဖုံမဘေးချင်းရေချိုးတော့ဆိုတော့ကျောင်းဖွင့်ရဲ့ကျောင်းကပြန်လာပြီးသူများတွေရေချိုးမချိုးသေး။ဆောင်းတွေရေချိုးတာနဲ့မိုးရေချိုးတာနဲ့နှွေရေချိုးတာနဲ့လည်းမတူပြန်။အကွက်နှွေရေချိုးတာပြောပြ။နွေဆိုနေဝင်သွားတဲ့အထီးလူတွေကရေချိုးကြတယ်နေရိပ်မှချိုးကြတာဟုတ်ဒီစကိုင်းတောင်ရိုးတောင်ဆွဲကြီးကိုနေကွယ်သွားပြီးတော့အရေးကြမှချိုးကြတာနေပူကြီးဆိုချိုးခဲ့တယ်ဘုံမကရေချိုးမယ်ဆိုအိုးနေဝင်သွားစားတောက်ပြီးဒါမှမဟုတ်မစားတောက်ခင်အဲငယ်တုန်းကတော့ငယ်တုန်းကတော့ဆိုတာကအဲ6တန်း9တန်း10တန်းတုန်းကတော့ထမင်းရင်စားခိုင်းနေစားပြီးမှရေသွားချိုးရတာများတယ်အဲကိုရန်ဆယ်တန်းလောက်ကြတော့ရေချိုးပြီးမှစားတာများ
်စိတ်ကန္နာမှာညာပိုင်းရတာလေးအရင်ပြောချင်တာပါမျက်စိတ်မှာညာဆိုဘာမိမှမရှိတာတော့ရတာလေးလာတာတဲ့အချိန်ဆိုရင်ရာဇန်တာပြည့်ရဲ့ဆိုပို့တော်မှဒီရတာရှိမျက်စိတ်တော့ဟူကင်းမော်စိတ်ညောင်မင်းစိတ်ဟိုပဲကင်းမော်စိတ်မှာကြောက်တည်ကြတယ်မှာမျက်ခင်းတွေရှိတယ်မျက်တွေပေါက်အဲ့မှာရေလဲလုံကြီးပဆိုးယူသွားတယ်ခင်းတယ်သူများတွေရေချိုးချိုးပေါ့လူရှင်းလောက်တဲ့အချိန်ကြတော့အဲ့ဒီတောင်စိတ်လို့လည်းခေါ်တယ်အဲ့ဒီဘက်မှာရေလဲပဆိုခင်းပြီးတော့အေးတခါတလေအဲ့ဒီမှာနေအိပ်ပျော်သွားတာည7နာရီ9နာရီလောက်ကျမနိုးလာလာလေးရတာသားနဲ့ရတာကိုရှိလိုက်တာဒီမြေကမ်းပြီးအရတာဒီနောက်ကျမကြုံရင်ပြောပြအောင်ဟိုအိမ်ကဇက်ထောင်တော့ဇက်စာတို့ဇက်စကားတို့ဟိုရှမန်တင်မောင်တို့အဲစိတ်အောင်မင်းတို့သူတို့ဆိုကြတဲ့အားဒီပေါ်ရှမန်တေမောင်ဆိုမဲစားတောင်ချီစီးတွေတွေဒီပါညာပေါ်လေအဲ့ဒါဘယ်သူမှမရှိတော့မှကို့အတန်ပြေကြီးနဲ့ကို့အော်ခြင်းတလို့အော်တာအော်အရသာရှိလိုက်တာညာဖက်ကြတယ်နှွေပူပူမှမြေကမ်းပြေးသွားအေးရအေးရဝရီမြေရရေဓာတ်ကတားအေးတာအရသာရှိတာပေါ်လေအပူတွေငိမ့်ဒါလည်းပြောလို့သာပြောတာဒီအတွေ့အကြုံရှိဘူးတဲ့သူမှဒီအရသာကိုတည်ဒီရတာကိုခံစားမှုတဲ့သူမှဒီအတွေ့အကြုံပြောရင်တသိမ့်သိမ့်နဲ့အရသာရှိတာတချင်းနေအော်ဆိုအိပ်ပြောသွားညမိုးချောက်ရင်တော့မအော်တော့ဘူးလေလာတာသာလေးနဲ့ကြည်စဉ်းစားကြရတာလေအများကြီးပေါ်တွေးကြရတာလေဒီအေယဝရီမြစ်ကြီးတို့ဒီစကိုင်းတောင်ရိုးကြီးတို့ဟိုကောင်းကင်ကကျဲတွေတို့ဟိုအရှိဘက်ကရှမ်းယိုမကြီးတို့ပြည်ဦးလျံဓာရီဆင်းလာတဲ့မီးအောင်အဲ့ဒါတွေကြည့်ပြီးသူ့ရွယ်နဲ့သူစဉ်းစားတာကဩရေလည်းသူ့ကသူစီးနေတာကားရည်လည်းသူ့ကသူသွားနေကြတာကျေရည်လည်းသူ့ကသူသွားနေကြတာဩလောကကြီးဟာသူ့လို့သူလုံနေကြတာပါလားအဲ့ဒီထက်မှငါကရောအဲ့ဒီထက်မှငါကရောဆိုပြီးတော့ကိုပြန်စဉ်းစားတာကိုယ်လေဒီလိုသွားနေရမှာဒီလိုသွားတဲ့ထဲကတစိတ်တွေသာတစ်ခုပဲဟိုးကျေတွေကကျေတွေကိုငယ်တုန်းကတော့ဒီ9တန်း6တန်း9တန်းလောက်တုန်းကတော့အသက်ရှိတယ်ထင်တာဘာဖြစ်ကျေကျွေသွားပြီဆိုရင်အဖိုးအဖွားတွေအဖေမေတွေကပြောကြတာအိုးအဲ့ဒါကျေကျွေသွားတာကျေကျွေတယ်ဆိုတော့ကျေသေးသွားတာပေါ့သူတို့ကလွယ်လွယ်ပြောတာကျေကျွေသွားတယ်ဆိုတော့ကျေဆိုတဲ့ဟိုဟာပေါ့ဒီဂျိုတစ်ခုပြည့်စည်သွားတာမျိုးလားဘာမှမပြောတတ်ပါဘူးဝေါ်ဆိုဆင်းတာဒါပေမဲ့အဖေမေအဖိုးဘွားတွေဥရိအတော်တွေကလွယ်လွယ်ပြောလိုက်တာကျဲကျွေတော့ဆိုကျဲသေးသွားတာပေါ့ဟာငူလိုက်ရတာကျဲကျွေတာတွေ့အိမ်ပြန်ကမ်းပြီးကိုမော့ကြည့်ပြီးတော့ကျဲကျွေတာတွေ့ရင်ကျဲလေးတစ်လုံးသေးသွားပြန်ကျဲလေးတစ်လုံးသေးသွားပြန်ဟိုရက်ထက်ရွာထဲမှာဟိုလူသေးပြန်ပြီတဲ့ဆိုကိုယ်ကစိတ်မကောင်းဖြစ်ရဒီလူသေးပြန်ပြီတဲ့ဆိုစိတ်မကောင်းဖြစ်ရမသေးရင်ကောင်းမှာအဲ့လိုမျိုးဟိုအရှိဘက်လမ်းကြည့်တော့6ထပ်ကိုရအိုးကားတွေဆင်းလာတာမီးတွေမြင်လိုက်မမြင်လိုက်မီးတွေမြင်လိုက်မမြင်လိုက်ရည်ရလည်းစီးသွားတယ်ဟိုဒီအရွယ်လေးနဲ့စဉ်းစားမိတာပါဒီအရွယ်ဆိုတာဒီ9တန်း8တန်း9တန်းလောက်ကြီးစမ်းဟိုတောင်နှံပြာကြီးကလည်းသူ့ဟာသူငိမ်သူ့အလုပ်သူလုပ်အေးသူ့ကြောကုန်းပေါ်မှာကားတွေကသူ့ဟာသူစီးလာတယ်ဟိုကျေရီကလည်းသူ့ဟာသူလောကရာကြီးရဲ့ငိမ့်ကျေရီလောကသူတလုံးစီတလုံးစီရွေ့တော့သူကျွေးစကိုင်းတောင်ယူရလဲငိမ့်ငါလည်းပါလုံးနေတာတော့အေယဝရီမြေတီးရတော့ငိမ့်နေတယ်ရေရီရတော့စီးနေတာဒါလည်းပြောလို့တော့ပြောတာအဲ့ဒီတော့ကတရားဆိုတာကိုအာထုတ်နေပြီ6တန်း9တန်းကလေးကတရားအာထုတ်နေပြီအာနာပါနကမ္မထံဆိုတာစမ်းပြီးကျင့်နေပြီ7တန်းလောက်ဆိုပိုအာသန်နေပြီတငငင်းနှစ်ယောက်မနဲ့ကြောင်းသွား6တန်းအောင်ပြီး9တန်းအရွယ်တငယ်ချင်းကလက်တစ်ဖက်အတွင်းဂရေတသိန်းဖြစ်တယ်ပြောအကုသိုလ်တွေအကုသိုလ်ဂရေတသိန်းအောင်ဖြစ်တယ်ဆိုကြောက်သွားပြီးအဖြစ်မခံနိုင်ဟာနေအာအကုသိုလ်ဖြစ်မဲ့အစားကုသိုလ်ဖြစ်အောင်လုပ်မယ်ကုသိုလ်ဆိုတာဘာမှလည်းမသိအဲအဲ့ဒါနဲ့အဲ့ဒါနဲ့ကျင့်လာခဲ့တာလေဆရာလည်းမရှိဘဲနဲ့ဒီလိုကျင့်လာခဲ့တာမို့လို့အာနာပါနကြားဘူးတယ်ထွက်သက်ဝင်သက်ကြားဘူးတယ်အဲ့ဒါကြည့်ရတယ်ကြားဘူးတယ်ဆိုလှုပ်ကြည့်လာတယ်အဲ့ဒါတွေလည်းအထုတ်နေတယ်ဒီအတွေးတွေကဝင်လာဒီတစ်ခုချင်းတစ်ခုချင်းစဉ်းစားနေတာ
Lo ke ya tuah tu pi ni jadah. Tuah tu aida tu tahun ni jadah aida ni dah. Tuah ni dekari jadah tuah ni dah. Kau kini aida kau kini jadah aida ni dah. Tuah ni dekari jadah tuah ni dah. Di ni dekari jadah di ni dah. Sekarang dong yu jadah aida ni dah. Kuah yo, kuah di na yau ni dah. Iya urim dia le aida ni dah. Jiria dah si ni dah. Oh Yesus lo mimpi dari bari baku lo beti orang mana itu orang. Oh loga Israel alu benar. Kau kalau di loga Israel sekarang tahun yuri aku ada sedih cerita. Oh siapa yang makan senar eh? Oh kurang bingung ni yang mimpi apa? Mimpi mimpi ahi tahun ni ahi ni deh. Ahi buah kari ya kari tu siapa sedih cerita tu kau eh? Oh ceri kah? Kau kini ini ni rana je liat dah zaid rida tak kuwe. Kau nushau senzar. Ia beri media ro ini ni rana. Ni aso ini bilu gua dua rana. Jiria rasi ini rana. Mena ini aku gua koye mena. Tapi mena hari mei jaro ia beri media cipilu. Jiria tuha tu si ini rana no. Tau cina tu leju tau lo yare. Chu cina tu le, yu chu lo yare. Wu show jenis lu deh show lu yah deh. Eri mana? Era era wu show ada pada binau cium yang biasa biasa. Di jiri asih tua asih tua tuh tu asih tua dulu dulu asih tua yang nak kat dong naide. Tung pilih dua asih dah beri. Wu show deh tu be show deh di jia. Be show deh. Ni ni deh ni jiri senjir tua. Wu sari ni ni ye wu sabi alin deh show balin deh show lai. Oh si sen tua. Ni dia ni dia out time tu, ye lo sesi ni. Ani macam pemohon senjata. Di jili terkut termau terpelan liha. Ia beri miji ini ni dia, ye dia si ni dia. Adi si ni dia ye dia. Di jili ni ni, kena ye boleh. Ni dia ye mo. Kena ye ni pi cina ida. Kau kau si ni ni, tu mian ni je u si dua bira. Elu si ni boleh buri. Ha, kena si dia mo. Ho mila jarol le liria song dua, mila jiri ay liri soe dua la. Pauniya song dua niya mau, ho mieni ada pauniu ari ya se. Ha di rumah bukan na jile kau na be, jile ya jile, kau na kau lu lu ini tu mian tu lu bi dua la liri. Ho kari ule dua se, di kari bama luri bama be, di kari bama pisiri bama be. Di kah tuha tu yui na, dari ma pale yui ni ma pale pale. Yuin le, tu ka tuan yin le, luri le, tian tuan xia le. Tu ka yuin le, pisi le, kong le, tian tuan xia. Xiao sen da la bu ke li zu la. Ta ia uri mi ji bi na tuan ai bi, ia uri mi ji bi pi la. Nga yo, nga ngi rong a tao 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 ne tuan ge da. O nga pan a ge li piao ma su lu a pua gong ao te ge da. Nga ba li lu ke da, nga ba li lu ke da ne. E la li di sen da. Mana-mana ngah ayat hat tau yang urip hidup, mana-mana ayat hat dia sendiri leh. Dari malu leh, mana ni ni abiyang tu amah. Kau kau le Yesus ni dah, cina le Yesus ni dulu. Ngah kerja ada di sana mil. Kau kau eri mah ayat, ngah balu ngah eri mah. Di cina tu mian tu balu biar mana. Sekarang tau yang ayat ni dah ngah le ayat. Ini masa Yesus berdua dunia uo ni jadi shopi tu lo ngah shopi bala. Dahjaro blue comb ni. Bawa pengyang dazi dazang surat he ma. Atu ya dah azab habiore. Senarai dah azab habiore. Oh ngah dunia dua balu bini tu le. Di iya urim jadi ya jilau dong ma ngah dunia uo. Bawa lom mobil itu la. Dunia kat dau dole dah tau kan ni la. Tumia cakap saya ni tu, saya kan ni dulu. Tumia Yesus curo lo, curo kan ni dulu. Macam aku tu Yesus tu ada ia urim dia dia Yesus. Oh, kau ni macam ni lahir tu ada. Lahir tu tu doa ni dah. Doa ni bila lahir dah, awak ya dah sila dah ni ya. Lahir tu tu doa ni dah tu terbawa. Kuma terbawa ni baru biar apa? Ngerong aku cici dia segelung ni mampir apa? Lahir le tuh tu doa na, doa ni tu leh yang tu tombi doa ni lah. Awak lulus China, tu boleh jalan. Ngayo, pula yang orang ada tiap jam dia jalan lulus lulus berdua. Ngerong apa segala lulus soalan.
Nau jauh ngengeng juga le, dia jahre. Tengah saya caw seri le, dia jahre. Kono saya sih seri le, dia jahre. Kau saya jodir le, jatuh dia jahre. Ngahyo eri mat dia ke. Kau kini ya nyai, ini bermula lahir doa ni le. Doa ini dua, ni yang ni bi doa. Ngahyo elu batu ni yang bi naik malay. Batu ngahyo kau nte naik malay. Batu ngahyo batu luri tan doa naik malay. Keliru dua ini lah. Ngayau sekarang dah orang ini, ngayau ni ni mah, ngayau balu mana, betul tu balu mana. Di kalau ia urim ye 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 ji biro apa? Oh ye ji ni, senje tua ni. Aku di sholat aja, ye di sholat aja. Nasib aneh so no, ye gua gua si tua lah. Pulang ay ni dia tu ni, ni pulu ah ye se. Anya ni pulu, anya nui pulu, anya pulu. Ire je ye cuyur ye ada je, ire se ini jalan. Oh, segala macam yang macam cuyur se inwa se ini jalan. Erau ia dah ibi, ia dah ibi itu. Ngayo elu ia dah ibi naik mana? Pemunu dekai biologi do, dekai senza do. Aku bahuda dah di sila do. Adi dongan tui dekai senza kita di dia. Tanah bang yau la do. Biasin kurang jadi long do. Turu kong. Bawa mah isi itu si itu aye ne. Di lupa pule luri, ia dah ibi itu aye. Ia dah ibi itu. Sebenarnya bunda long loh tu, si mama gula long loh tu. Oh, alu cumbu lain, turu kau ni dia. Tulu tulu tu kisah tulu tu tu atau Yesi tu lo si doa ye nebe. Ini dah di bi doa lah. Puni dia tu leh jia, ini dah bi lo di lasen cho. Padu mama sena mah jauh ni. Ralu segitah dari dia. Tui mira boleh. Bawa malay ngablu ni malay. Ngayo belu kiri doa malay. Ngale bawa aku belus semula. Aneh so no ngamai ngapiu. Iyo ngalu bina ingala. Hobi oye amisi siang pemung ngalu bau, ngalu kere, ngalu mira mama mimi ku elu. Siang ngalu mira mama mimi ku mesti utai biro. Siang nang ngalu birari ibe miar. Siang nang ngalu birari ibe miar. Elu ku ni ku mau mari ule elu be. Tapi yang saja dah befi balu dah befi ni. Eri ia uri biar biar adui li negu be, fomo adi boleh be biwa mama, bawa mana jamu kuci ni, ku aku si ku lo ku lo bi melo ku ne tidur le tu mana niya, abu mian le tu le niye sen chod lo ku ne tu easy luaran tu ku be, easy luaran tu ku be, ena hadi cawan kono dan sedan nonga. Ia urim ye bema yau ye ne. Nya achei ia urim ye bema ai. Nya ni zonga lure bulon aji lo ye sen cho. Kulo ni gala so ye cho da mi wo. Eri hali ia urim ye ye jizu. O tu miari chit lo pomo chit da. Tu miari da go bobi chit pong chit ni ga tam yot kwa ra bo li. Pomo bo wa ma kukurai mi ye yi si da lo badu na dwe dwe. Anye ji de pe doa jina badu na dwe dwe. Abuure ini doa sih jenaha, era ia uri Yesus, ia uri mnye ye Yesus, era aku kugurai Yesen culu, abuure ke ini yade tadi, nak kongke mnye cimi dah sekarang tau yo Yesen lah ane biro, eri ati liri polara, aku lewe di dain doa mawa abe, ni bang mayang macin, yang ono doa mawuri, ni bang mayang macin, di di ati liri nebe, doa yara ha. Pemu dua bawa piau mana? Lurain lurain di di lirik wayang biru. Ni ye babon dua lorong, babe dua lorong senjor le tu dia. Air tak bir. Dalam aku mida zumale, aku ni ye ayuri ni ye lo air tak bir ba. Aku yang mana dia yang ada air tak bir. Aku komuni mana air tak bir. Aku puasi mana aku wa kono air tak bir nai. Kalau kong lain mana? Kalau bawa di piau, tak udi yang dia piau nama hul pene. Aku lorong dia piau dua lain mana? Eri itu dia le wing biru, adalah sehari ni ni dah thn dah tapi, kulai ija, mian le ija, loga jira ga, dzai dadi ta, daku pawai ne, ku jumpiu biru, alu ija ang sambil naib bi, bawa le piao loya kiri, yang naib de, duro gong de, pi jia wasi gong dri.